Jesus ba. Huh. Tecno Spark 5. Okay. Dear Ko Chamye, all of our products are crafted with an obsessive attention to details. We always love to hear your thoughts. Okay. Charging no pure bia ma phit pare. So okay. Buma ro spec 5 နဲ့ပတ်သက်တဲ့အကြောင်းတွေပဲသူပုံနေပါမယ်30 megapixel AI quad camera ဆိုတာပါမယ်ပြီးတော့ရှေ့မှာဒီ punch hole နဲ့ပုံစံပါမယ်နောက်မှာ fingerprint scanner ပါမယ်ကျွန်တော်လည်းဒါပဲသိထားတာ spec 5 နဲ့ပတ်သက်ပြီးတော့ကျွန်တော်လည်းဘာမှမလေ့လာဘူးသေးဘူးဆိုတော့ဒါလုံးဝကိုအပြည့်အဝအမှန်အကန်ကို unboxing မှာ first impression unboxing ပါနော်ဆိုတော့ဒီလိုမျိုးထူးထူးခြားခြား unboxing တွေကျွန်တော်တို့မြန်မာနိုင်ငံမှာယူဆောင်လာပေးတာတော့လောလောဆယ်မှာတော့ Tecno ပဲရှိတယ်။ဖောက်ကြည့်အောင် Oh my god မိလေးလေးနေတာဟာအော်ဒီလိုဖြစ်ရမှာ Okay Pop for HIPODS Pop for HIPODS ဒါဖောက်မှာလားထဲမှာတော့ဘာမှမပေါ့ Pop တော့လုတ်ခိုင်းတာပဲဆိုတော့ဖောက်ကြည့်လိုက်မယ်လေကြောက်တက်တယ်အဲ့ဒါမျိုးမရဘူးဒီကျွန်တော်တုံးတယ်ပရှူးလို့ကတော့တေးလေသူပဲ pop ဆိုလို့ဖောက်လိုက်တာနော်ဒီအေးလိုက် Okay RGB အဖက်ပါပြောင်းလို့ရတယ်မိုက်တယ်လက်ကင်လေးနဲ့ကိုရီဆော့စရာအသေးတကူရပြီ Oh my god HIPODS H2 တဲ့ No strings no stress 24 hours non-stop music 24 hour battery life ကိုပြောတာတော့မသိဘူးပေါ့နော်မဟုတ်ဘူးပြ6 hours of listening time နဲ့ Okayပြီးရင်ဖောက်မယ်နော်ခဏလေးဒါလည်း HIPODS H2 ပဲဟောအဖြူရဲ့မဲရဲ့ကွာလား Okay ဆိုတော့နှလုံးဆိုတော့ giveaway လေးများပြီးရင်ကောင်းမလားကိုရတော့ကတလုံးမဲလူရလေဟုတ်တယ်မလား Stay tuned မှာဒါတော့ Spark 5ကိုမှ Spark 5 Pro ပါ Okay So Spark 5 Pro ကတော့နောက်မှဖောက်လိုက်တော့ပိုကောင်းမှာထင်တယ်ဒါလေးတွေအရင်ဖောက်ကြည့်မယ်ဒါလေးကိုတော်တော်လေးစိတ်ဝင်စားတယ် Okay Okayတော်တော်လေးပေါ်လာ micro USB charging port လေးနဲ့ USB ကြိုးလေးပါမယ်ပြီးတော့ tips တွေဒီမှာကျွန်တော်တို့ပြောင်းတက်လို့ရမယ်အပိုးလေးပါတယ်ပေါ့ဗျာသူက buds ပုံစံ plastic တွေပါတယ်အဲ့ဒါလေးကိုရင်ခွာတဲ့ကိုရီနဲ့တော်တော်လေးတော့အဝင်ခွင်ကြဖြစ်တယ်တော်တော်လေး flash ဖြစ်တယ်ထင်တယ်ဖြစ်လားဖြစ်တယ်တဲ့ကြည့်ဒါတော့အမဲပေါ့နော်ဆိုတော့အဖြူကတော့မဖောက်ပြတော့ဘူးအဖြူက maybe giveaway ပေးရင်ပေးမှာဆိုတော့အသစ်လေးပေးခြင်းတယ်ဗျာဆိုတော့ထားလိုက်တော့ဆို
ဆိုတော့ဒီကောင်နဲ့ပတ်သက်ပြီးတော့ဗီဒီယိုအရန်ရှည်သွားမှာဆိုလို့ကျွန်တော်တို့နားမထောင်ပြတော့ဘူးတက်ဗီဒီယိုတစ်ခုပြန်လုပ်ပေးရင်ပေးမယ်ဆိုတော့ဖုန်းလေးကိုဆက်မယ် Okay ဆိုတော့ဒီဘက်မှာသူ့ရဲ့ specification လေးတွေပေါ့နော် 6.6 inches dot-in display တော်တော်ကြီးတယ်16 megapixel AI quad camera 5000 mAh battery octa-core processor Android Q 12 plus 1 month warranty Spark 5 Pro Okay ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာ detail မှမသိဘူးဈေးဘယ်လောက်လဲတို့ဘာညာတို့အဲ့ဒါတော့စင်မှမသိသေးဘူးဒီဗီဒီယိုကို edit လုပ်ပြီးတော့တင်တဲ့အချိန်မှာသိသွားပြီဆိုလို့ရှိရင်တော့ကျွန်တော်တောင်းမဲ့လေးတစ်ခုခုမှကျွန်တော် price ရေးပေးမယ် Okay ဖုန်းနောက်မှကြည့်မယ် Okay မှာထုံးတဲ့နိုင်မဲ့ user menu ရဲ့ warranty gap 12 plus 1 month warranty nice Man City logo လေးတောင်ပါသေးတယ် Tecno mobile ဒီကကျတော့ frosted ကိုမှနည်းနည်းလေးဒါလေးပါတယ်အလေကကျတော့တော့ပြောက်မယ်ဟာဘူးထဲမှာ built in ပါတဲ့ cover တွေထဲမှာတော့ဒီကောင်တော်တော်လေးဆန်းတယ်ပြီးတော့ကြိုးပါမယ် adapter ပါမယ်နှစ်ချက်ပါမယ် okay ဒါရင်ဒီမှာ sim ejector tool လေးပါမယ် okay ဒါဆိုရင်တော့ဖုန်းလည်းရောက်ပါပြီကွယ်ဆိုတော့ Tecno ရဲ့ Spark 5 Pro ဖြစ်ပါတယ်ဖွင့်ကြည့်ပါမယ်အပေါ်မှာ protective film လေးတော့ပါတယ်ဒါပေမဲ့သူ့ရဲ့ punch hole နဲ့ဗာနဲ့တိတ်ပြီးတော့မကိုက်တဲ့အတွက်ကျွန်တော်ဖြုတ်လိုက်မယ်ဖုန်းရဲ့အလှအပအကုန်လုံးကိုမပြသနိုင်ဘူးဖြစ်နေတာပေါ့နော်ဒီကောင်နဲ့ဆိုလို့ရှိရင်ဆိုတော့ဘူးလို့တဲ့ animation လေးကတော်တော်မိုက်တယ် HIPODS Tecno ရဲ့ထုံးစံအတိုင်းပဲသီးလား 720p လား 1080p လားဆိုတာကိုချက်ချင်းမသိဘူး 720p တော့ဖြစ်ဖို့များပါတယ်ဆိုတော့သူနဲ့ပတ်သက်တဲ့ specification ဘာညာမသိသေးဘူးဒါနောက်ထပ် video တွေလာတော့မှပဲအိမ်မှာကျွန်တော်တို့ user experience ဘာညာကိုထပ်ပြောပြမယ်လောလောဆယ်ကတော့ unboxing first impression တီးတယ်မယ်ပေါ့နော် body ကတော့ဘောင်းစုံပေါ့နော်ဘက်ဘောင်းစုံမှာတော့ plastic တွေပဲအဲ့ဒါမှနည်းနည်းလေးတိတ်ပြီးတော့ချောချီမဖြစ်တဲ့နည်းနည်း grippy ဖြစ်တဲ့ texture မျိုးနဲ့ပေါ့နော်အရင် Tecno တွေနဲ့အတူတူပဲ cloud တွေက tactile feedback လေးတွေပါမယ်ပြီးတော့ဒီ power button မှာဒီ red accent လေးပါမယ် okay ဆိုတော့ဒီ Tecno Spark 5 Pro နဲ့ပတ်သက်တဲ့နောက်ဗီဒီယိုမှာဘာတွေအထူးကသိချင်လဲအောက်က comment တွေမှာဝင်ရောက်တောင်းဆိုသွားလို့ရပါတယ်လို့ပြောရင်းနဲ့ပဲနောက်နေ့မှတွေ့တာပေါ့